မင်္ဂလာပါရှင် Goes Blue Channel ကနေအားလုံးကိုနှွေးချွေးစွာနဲ့ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့မှလည်းပရိသတ်တို့အကြိုက်ကြောက်စရာကောင်းတဲ့တရေတစီဗီဒီယိုလေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကဘယ်လိုတော့ကြောက်စရာကောင်းပြီးတော့ဘယ်လောက်တောင်ချက်ချစရာကောင်းနေမလဲဆိုတာအားလုံးပဲအတူတူစီမျောခန်းစာကြည့်ရှုလိုက်ကြရအောင်နော်ဂျော်ရန်ဂိုးစ်ဟန်တာအီဟပ်ကသူရဲ့ချစ်စရာခွေးလေးလူစီနဲ့အတူတရေ6တဲ့အိမ်တအိမ်ကိုစုံစမ်းမှုသွားခဲ့ပါတယ်။ပြောကြတာကတော့ဒီအိမ်ကြီးမှာအရင်တုန်းကအမျိုးသမီးတစ်ယောက်ဟာသူမသားလေးတရေဝင်မှုခံရပြီးသေဆုံးသွားတဲ့အချိန်အောင်သူမကိုယ်တိုင်လည်းတရေဝင်မှုခံရပြီးတော့နေမကောင်းဖြစ်နေရကြောင်းစိတ်ကူးသားမှုခံယူနေခဲ့ရပါတယ်။အဲဒီနောက်တိတ်မကြခင်မှာတော့သူမဟာလေးသေဆုံးသွားခဲ့ရပါတယ်။ Ehab နဲ့သူရဲ့ခွေးလေးလူစီတို့ကအဲ့ဒီအိမ်ကြီးရဲ့ရှေ့ကိုရောက်တဲ့အခါမှာတော့အိမ်ထဲကိုစွန့်စားပြီးဝင်ရောက်စုံစမ်းခဲ့ကြပါတော့တယ်။ بني اخوان شوفوا اليوم مين شريكي في المغامره لوسي طبعا احنا كنا بنعرف انه الكلاب او الحيوانات هي بتشوف الجن هاخدها على هذا البيت لاني كثير انا متفائل فيه ايش نقول بسم الله الرحمن الرحيم بسم الله الرحمن الرحيم شو طبعاً إخوان البيت زي ما فهمتكم بسم الله بسم الله بسم الله الرحمن الرحيم أعوذ بكلمات الله التامات من شر ما يا إخوان قسماً بالله خفت علوسي يصير لها إيش تطلع كل ظهرها بزازي حرام مش ناقصني يصير لها اشي والله بعد محال ايه بسم الله تعي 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 بسم الله الرحمن الرحيم بسم الله الرحمن الرحيم اعوذ بكلمات الله التامات من شر ما خلق بسم الله تلمسنيش وينه لوسي بسم الله الرحمن الرحيم الله أكبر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  لا إله إلا الله لا إله إلا الله أعوذ بكلمات الله التامات من بسم الله الرحمن الرحيم أعوذ بكلمات الله التامات من شر ما خلق بسم الله الذي لا يضر مع اسمه شيء ترى على فكرة بجوز أنا كمان لأني جايب كلب والكلب نجس أنا ضريت حالي هيك والله شامل إشي بسم الله الرحمن الرحيم ها صار الوضع بخوف قسما بالله صار الوضع بخوف يا اخوان تعالوا زي بسم الله يمه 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 اعوذ بكلمات الله التامات من شر ما خلق
ီဟမ်ကသူ့ရဲ့ခွေးလေးလူစီဘေးကင်းလုံခြုံမှုအတွက်ဒီရဲ့အဝေးမှာသူ့ရဲ့ခွေးလေးကိုသွားထားခဲ့ပြီးဒီချောက်စရာအင်ကြီးကိုသူတယောက်တည်းပဲပြန်လာခဲ့ပါသည်။တခုခုမာရီနာဖြစ်လာခဲ့ရင်မြန်မြန်ထွက်ပြေးနိုင်မှုအတွက်ထွက်ပေါက်အရှိတကားကိုလည်းဖွင့်ထားခဲ့ပါသည်။ فَبِكَلِمَاتِ اللَّهِ التَّامَّاتِ مِنْ شَرِّ مَا خَلَقَ إِخْوَانُ وَحْيَاتِ اللَّهِ بَلَّشُوا يَتَأَذُّوا بسم الله الرحمن بسم الله သူဒီအိမ်ကိုပြန်ဝင်လာပြီးတော့စုံစမ်းနေအခါအချိန်သိမ့်မကြလိုက်ပဲနဲ့ခြောက်ခြားဝရာတချို့ဖြစ်ပြလာတဲ့အကျွမ်းသူလည်းဒီအိမ်ကြီးကနေမြန်မြန်ပြေးထွက်ခဲ့ပါတော့တယ်ပရိသတ်တို့အနေနဲ့အီဟဗ်ရဲ့သဘာဝလုံးဖြစ်ပြစုံစမ်းရေးဗီဒီယိုတွေကိုသူရဲ့ YouTube Channel နဲ့ Snapchat မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်နံပါတ်2 behind closed doors ကြော်ကြားတဲ့ပါကစ္စတန် Ghost Hunting YouTube Channel တစ်ခုဖြစ်တဲ့ Wokiator Official Channel ကစုံစမ်းစစ်ဆေးသူအဖွဲ့ကတရက်တုံးသစီသေးရတာမှမဟုတ်နတ်ဆို6လက်နေရလို့ဆိုကြတယ်လေသမားနေအိမ်တိမ်ကိုတွားရောက်စုံစမ်းခဲ့ကြပါတယ်သူတို့အဖွဲ့ကစုံစမ်းနေရင်းနဲ့အခန်းလို့တခန်းတွေကလာတယ်သူစမ်းတဲ့အတန်းတန်းကိုစပြီးကြားလိုက်ရပါတော့တယ်अंदर से आवाजें बड़ी अजीब सी आ रही है जैसे कोई बच्चे हों तो क्या है ये आवाज आई हां इस रूम से तो नहीं ना अभी तक कुछ हुआ पता नहीं इस रूम में क्या आवाज आ रही है ये रूम नहीं है इसको देखे ना शहरी भाई खोल के ခဲ့ပါတယ်။နောက်ပိုင်းကျမှသူ့ဖုန်းနဲ့ရိုက်ကူးမိကြတာကိုသူ့တငယ်ချင်းတွေကပြန်လဲစစ်ဆေးကြည့်ရှုတဲ့အခါမှာတော့ဒီအရာကိုတွေ့ရှိလိုက်ပါတော့တယ်။ဟေးဝိဒရကော်နာမှာဒီကော်နာမှာကချသူတို့အားလုံးတက်တိဝင်ပြီးတော့အဲ့ဒီအခန်းကိုပြန်ဝင်ပြီးစုံစမ်းကြည့်ရှုခဲ့ကြပါတယ်။အဲ့ဒီအခါမှာတော့အခုလိုဖြစ်ပျက်ခဲ့ပါတယ်။ဘင်းကြီးရဲ့ယာရီဆေးကဘက်တီဗီတီ။ယာရီအောင်ဆေးကဘယ်အဲ့ဒီခရီးကဘာမှဆက်နေနေနေ။ဧစီရောလေခေါင်းဘယ်ကိုလဲဆေးကဘယ်။ छोटा सा था उसका कद यार ऐसे से नीचे बैठी हो ना। ဒီဆောင်တစ်ခုကသူတို့ကိုအခန်းထဲမှာဖိတ်ထားဖို့ကြိုးစားတဲ့ပုံစံပါပဲ။အဲဒီနောက်တော့ထူးဆန်းတာတွေဖြစ်ပြလာပါတော့တယ်။ဘလော့တူတွေကလည်းဟိုတက်တယ်။အဲဒီဟိုကနေဘယ်လိုလဲ။ဘောကတော့यार उस कॉर्नर में वहां से जो जगह की थी दूसरे रूम में जो है इधर इधर वो खोलने के बाद तो वो ये चल रही अब कह रहे थे कि मैं कह रहा हूं दरवाजा यार जी जैसे पहले हम सब नीचे करके देख रहे थे ना हड्डी पे लगी है इधर हड्डी हड्डी लोगों लगा है စုံစမ်းစစ်ဆေးသူတယောက်ကတကားကိုဖွင့်လိုက်တဲ့အချိန်တစ်ဆောင်တစ်ခုကအရင်စုံစမ်းစစ်ဆေးသူဘက်ကိုတကားကိုပြင်းပြင်းထန်ထန်အ
ချိန်နဲ့စောင့်တွန်းလိုက်တာကြောင့်သူလက်နာကျင်သွားခဲ့ရပါတယ်။နောက်ပိုင်းကျတော့သူတို့အားလုံးအရင်ဖြစ်ရဲ့ကြုံတွေ့လိုက်ရတဲ့အချိန်အတွင်းဗီဒီယိုကိုပြန်ကြည့်လိုက်တဲ့အခါမှာတော့သူတို့ကိုစက်သိမ်းချစီတဲ့တစုံတစ်ခုကိုမြင်တွေ့လိုက်ရပါတော့တယ်။ဒါဆိုရင်ဝိုကီယာချာ official youtube channel ကစုံစမ်းစစ်ဆေးသူအဖွဲ့ကတကယ်တရားတစီနတ်ဆူကိုကင်မရာနဲ့ရိုက်ကူးမိခဲ့ရလားဒါမှမဟုတ်အဲ့ဒီအရာကဘာများလဲပရိသတ်တို့ကိုယ်တိုင်စုံပြန့်နိုင်ပါတယ်ရှင်နံပါတ်3 forest skill အခုနောက်တဲ့ video ကိုတော့ the dead time share youtube channel မှာတင်ချတာပါဒီဗီဒီယိုကိုဂျပန်မှာရိုက်ကူးထားတာဖြစ်ပြီးဗီဒီယိုထဲမှာတော့တငယ်ချင်းအဖွဲတစ်ဖွဲကအုတ်ဆိုင်ထူတဲ့တဲ့ကြောက်အုပ်တစ်ခုတွေကိုခရီးချွက်ခဲ့ကြပါတယ်။ဒီလိုနဲ့သူတို့ကတနီးယာအရောက်ရှောက်ဆူဆန်းနေရင်ကြောက်အုပ်ချင်းတနီးယာကလာရင်ထူဆန်းတဲ့အတန်ကိုကြားလိုက်ရပါတော့တယ်။ဒါပေမဲ့အဲ့ဒီအတန်ကရိုးရိုးတာမဲ့လူတစ်ယောက်ရဲ့အတန်ပြီးတော့မဟုတ်ခဲ့ပါဘူး။もうないよ。こっち行けないもんね。大丈夫？大丈夫？あれ？あたんじが焦しやじの。だいめれ、えりあたんにが、とろたげじんあふえを焦よんせり温泉のあぽばうしん。とろがえりちゃてんたしやあたんがばべぴぴしゃふいぶろけじゃばり。えりかまろ、ばせぴめれそら、せじらや。いいよ。いいよ。いいよ。メイマーティアウェイ、ポンイが、ヨディエ、トゥルーレが、ティアウェイ、アナウパマ、ポーラーケラバ。エリナウ、ヨディエ、メメ、ピャクイトアケバリ。ピナイナガロ、ディロヨディエ、エリメイマ、ポーラーラガ。クナガ、トゥーセネ、アテン、トゥーラヤチー、アジャウインゴ。トゥルーゴ、シュシュレレン、ティシチン、ピナイマリ。ဒါကဘလို့အရာပဲဖြစ်ဖြစ်နည်းနည်းကြောက်စရာကောင်းတာတော့အမှန်ပါပဲနော်။နံပါတ်၄ The Norwegian Ghost အခုနောက်တဲ့ဗီဒီယိုကတော့နော်ဝေးကဗီဒီယိုဖြစ်ပါတယ်။ဗီဒီယိုထဲမှာမြင်ရမှာကတော့မိလေးတငယ်ချင်း၃ယောက်သားသူတို့ဘာသာဖန်တီးပြုလုပ်ထားတဲ့အိမ်လုံးဝီဂျီပုံနဲ့ကစားနေကြပါတယ်။ဒါပေမဲ့အဲ့ဒါကအိမ်လုံးဝီဂျီပုံဆိုလေဟုတ်တယ်လို့ဂျပန်ခိုခိုရီဆန်ပုံနဲ့လည်းတူပါတယ်။ဒါကြောင့်အတိအကျပြောဖို့တော့နည်းနည်းခက်ပါတယ်။ဒီဗီဒီယိုကိုသူတို့တွေကတယောက်ကရိုက်ကူးနေရပါပထမတော့ဘာမှထူးဆန်းတာဖြစ်မလာခဲ့ပါဘူး။ဒါပေမဲ့တိတ်မကြခင်မှာတော့အရန်မမျော်လင့်ကြတဲ့ကြောက်စရာအဖြစ်ပြက်တွေဖြစ်လာခဲ့ပါတော့တယ်။ Porque na vida. Perfeito. Os que bem não, mas que sempre está. Ai, pô, mas tá com que até costumo ser tão aqui. Jag ska bara säga hej först. Åh, nu sa Lisa. Ja, jag tror... Si, du må liksom invitera den då. Ja, men säg hej då, Lisa. Okej. Stav hej. Goddagen. Där är det gick se och Okej, vet du vad? Nu kan kan jag få gå hem eller? Kan jag gå hem? Nej, jag tör inte gå hem. Jag tör inte. Ta det bort. Nå faen, nå er jo han, nå er ånden her da. Nå må dere... Ja, jeg kommer etter av banen! Tenk hvis han kommer og tar meg da. Fy faen, jeg sitter alene. Faen, og så sitter vi videre også. Hva er det du skal si nå? Jeg fortsetter ikke nå. Jo, kom igjen! Jeg fortsetter ikke! Hva
kan dere følge meg hjem, eller? Jeg skjønner. Ja. Jeg skulle aldri vært med på dette. Herregud, det var sykt. Hva sa han skulle ta meg? Vi må vite om det andre er noen. Det kommer, så er det sånne lysglimt foran skjermen, altså. Det er drikkjulpig. Jeg har aldri vært med på det her, sånn jeg har hamlet på den, som ikke så. Åh, nå trodde jeg døren åpnet seg. Skal du fortsette nå, synes jeg? Hva skal du ta med? Kom igjen, da. Vi må fortsette. Ok. Vi tør vi å driten din jo. Vi tar til da. Åh, sjekka. Gi oss det tegn. De tjau siya video ga ni yashi lai te tingen sa ga ro. Tomorrow ni ne wiji bo so biyo te ye ri go kho re che. It's not working. Ja ga lo ma phit bu. Da ma mo show as a sign.မင်းဒီမှာရှိနေရင်ငါတို့ကိုတင်ကြတာတခုခုပြပါဆိုပြီးတော့ဘယ်တော့မှမပြောသင့်ဘူးဆိုတာပါပဲဒါဆိုရင်ပရိသတ်တို့အနေနဲ့ဒီဗီဒီယိုကိုကင်မရာနဲ့ရိုက်ကူမှတ်တမ်းတင်ကြတယ်ကြောက်စီရတရေစင်ခုံမှုတခုလို့ထင်လားဒါမှမဟုတ်ဒီဗီဒီယိုကိုနော်ဝေးသူတွေကအပြင်းပြင်းအနေနဲ့ brand အဖြစ်နောက်ပြောင်ပြီးဖန်နီရိုက်ကူထားတာလားအားလုံးရဲ့ထင်မြင်ချက်လေးတွေကိုသိပြရစီရှင်ဒီနေ့အတွက်ကြောက်စီရဗီဒီယိုလေးတွေကတော့ဒီမှာပဲပြီးဆုံးသွားပါပြီရှင်။နောက်ရက်ချိန်မှာလည်းအခုလိုမျိုးပဲကြောက်စီရထိတ်လန့်စီရအပြည့်ပြည့်ဗီဒီယိုလေးတွေအကြောင်းအရာလေးတွေနဲ့အတူပြန်လာကြပါမယ်ရှင်။